အားလုံးပဲမင်္ဂလာပါ။လုံးတူ break တူဇောင်းတူမူရမူဗုဒ္ဓဦးနေ့မနက်က615ဗုဒ္ဓဦးနေ့ညပိုင်း59ကြာပေနေ့မနက်ပိုင်း59ကြာပေနေ့ညနေပိုင်း34ဗုဒ္ဓဦးနေ့ညနေပိုင်း59နဲ့ကြာပေနေ့မနက်ပိုင်း59လုံးတူဘရိတ်တူဇောင်းတူသူ့ရဲ့မျက်နှာချင်းဆိုင်ကနေ6134အခွေ3ရက်အတွင်းတကွက်ထွက်တယ်6134အခွေ61636163 64 34 34 50 50သူရဲ့မျက်နှာချင်းတိုင်းကနေ6134အခွေ3ရက်အတွင်းကိုတကွက်ထွက်တယ်။ဒါမှကျွန်တော်အကြိုက်ဆုံးကနေ61အားနဲ့34အား။လုံးတူဘရိတ်တူဇောင်းတူမူ6159534လုံးတူပရိတ်တူဆောင်းမှာလုံးတူပရိတ်တူတူရင်သူ့ရဲ့မျက်နှာချင်းဆိုင်ကနေ61တကယ်နှခက်က8 18ပရိတ်4ရဲ့နှခက်က2 42ပရိတ်6ထက်စီ6ပါဝါကတည်း6နှစ်ခက်က9 619 42ပြိတ်ဖြစ်အောင်လုပ်ပါတယ်619ကို42ပြိတ်ဖြစ်အောင်လုပ်619 42ပြိတ်ဖြစ်အောင်လုပ်တော့65 62 139 10 92 9934 42ဘရိတ်ကို3ထိပ်စီ358ကို42ဘရိတ်ဖြစ်အောင်လုပ်တော့31 34ဘရိတ်ဖြစ်အောင်လုပ်တော့31 32ဘရိတ်ဖြစ်အောင်လုပ်တော့39 5ကို4ဘရိတ်ဖြစ်အောင်လုပ်တော့59 5ကို2ဘရိတ်ဖြစ်အောင်လုပ်တော့59 8ကို4ဘရိတ်ဖြစ်အောင်လုပ်တော့86 8ကို2ဘရိတ်ဖြစ်အောင်လုပ်တော့84အာနှစ်ရက်အတွင်းချက်ချင်းရတာနှစ်ရက်အတွင်းချက်ချင်းဒါဒီနေ့ထွက်ရင်လည်းထွက်မှာနော်ဆောင်းပရိတ်နှစ်ခုတူ6159534လုံးပေါင်းချင်းခွန်ပရိတ်နှလုံးပေါင်းချင်းခွန်ပရိတ်နှလုံးပေါင်းချင်းနှစ်ပရိတ်နှလုံးပေါင်းချင်းနှစ်ပရိတ်ခွန်ခွန်နှစ်နှစ်အလေလေးလုံးခွေအဲ့လိုဖြစ်လာရင်အလေလေးလုံးခွေရတယ်1953အခွေခု
ခုနှစ်ပရိစောင်းတူတယ်နှစ်ပရိနှစ်ပရိစောင်းတူအဲ့လိုစောင်းတူစောင်းတူတူးလာခဲ့ရင်လေးလုံးအလဲသူ့အလဲမှာရှိရဲ့လေးလုံးကအခွေဖြစ်တယ်တင်9ခွန်3အခွေ9ခွန်3 9ရက်အတွင်း9ကြီးခွဲကနေကမော်ရယာအင်တာနက်မော်ရယာ93အင်တာနက်က3ညာ6ဆိုတော့93363ပေါင်းလိုက်တော့3 3နဲ့ငယ်တာက2 3 3နဲ့ငယ်တာက2 3နဲ့2နဲ့ငယ်တာက1 1 3ထိပ်နေကုန်1 3ထိပ်စီနေကုန်ထိပ်စီရ1 3ကီးယာမနေ့ရထွက်တာ90ခွန်34မနေ့ထိုင်နေညနေအပိတ်နဲ့ပေါင်းခြင်း2 2နှစ်ကပေါ်ကခွန်2ခွန်4ကီးနေကုန် မနက်ထိတ်နဲ့ညနေအပိတ်နဲ့ညအကူဖြစ်ရင်2ရက်အတွင်းမှာ9တုံညာလုံးပါဒါပေမဲ့ချက်ချင်းစင်းလာကြများတယ်သူက။မနက်ထိတ်နဲ့ညနေအပိတ်နဲ့ညအကူဖြစ်ရင်2ရက်အတွင်းမှာက9တုံညာလုံးပါစင်းတယ်။6တ9ခွန်9ခွန်3လေးမနက် မနက်ထိတ်နဲ့ညနေပိတ်နဲ့ညီအကိုဖြစ်တယ်မနေ့ရက်က9ခွန်ဆိုတော့9တုံညာလုံးပိုင်းနေက6တက်9ခွန်မနက်ထိတ်နဲ့ညနေပိတ်နဲ့ညီအကိုမနေ့က9ခွန်ဆိုတော့9တုံညာလုံးပိုင်းနေက9ပတ်သီးဆင်းသွားတယ်မနေ့ရက်9ခွန်3ဒီမနက်ထိတ်နဲ့ညနေပိတ်နဲ့ညီအကိုညီအကိုဖြစ်ရင်2ရက်အတွင်းမှာ9တုံညာပတ်သီး